ဒီဇင်ဘာ20ရက်နေ့ကထွက်ပေါ်လာတဲ့ညံ့မြတ်ဖြစ်ရင်အင်တာဗျူးခံကတော့ပရိသတ်တွေကြမှာချက်ချင်းနာမည်ကြီးသွားခဲ့တာပါ။ညံ့မြတ်ရဲ့ဖခင်ကကိုဗစ်ကာလမှာကြုံနေရတဲ့သူ့ရဲ့အခက်အခဲတွေကြောင့်တက္ကစီမောင်းနေရတဲ့အကြောင်းနဲ့တားဖြစ်သူကိုဖုံးဆက်ရင်ကံပြီးပါဆိုတဲ့အကြောင်းတွေကိုပြောပြလာခဲ့ပါတယ်။အဲ့ဒီမှာပဲပရိသတ်တို့ကညံ့မြတ်ကဖခင်ဖြစ်သူကိုပြန်မကြည့်ဘူးလားဆိုတဲ့ဝေဖန်ပြောဆိုတာတွေရှိခဲ့သလိုပရိသတ်တို့ကတော့မိသားစုအိမ်တွင်ပြဿနာဆိုတာမိသားစုဝင်နေတာအတူဆုံးဖြစ်ပြီးပြဿနာကိုတိတိကျကျမသိပဲမြင့်မြတ်ကိုမဝေဖန်ကြဘူးပြောခဲ့ကြပါလေမြင့်မြတ်ရဲ့ခြေစုံးသူငယ်ချင်းအစိုးရမင်းသားဒါရိုက်တာယုံလေးကတော့ဒီဇင်ဘာ21ရက်နေ့မှာလက်ရှိလူပြောများနေတဲ့မြင့်မြတ်ကိစ္စနဲ့ပတ်သက်ပြီးထုတ်ပြောပြလာခဲ့ပါတယ်ယုံလေးကအားလုံးစံနာမစိုးသေးကြပါဘူးလူတိုင်းကိုကူညီနေတဲ့မြင့်မြတ်ဆက်အဖွဲ့ကလူတရားဒုက္ခရောက်ရင်တောင်ကူညီတဲ့မြင့်မြတ်သူ့အဖေမေရင်မောင်နှမတွေကိုဘာမှလုပ်မပေးဘူးဆိုတာဦးနှောက်နဲ့စဉ်းစားပေးကြပါလားစဉ်ထောက်ပံ့ကြီးမဆိုလိုဘူးအဖေနဲ့မိကိုကတော့တာဘယ်လောက်ထင်လဲမှန်းကြည့်တာထက်3000လောက်ပုံနေရပါမယ်ကိုဗစ်ကြောင့်ဘလို့ခက်ခဲခဲနော်တာဝန်မပြတ်စီရဘူးကျွန်တော်တို့အားလုံးသိတဲ့လူတွေအတွက်လည်းပြောရဖို့ခက်ခဲပါတယ်မိသားစုအရေးဆိုတော့မြင့်မြတ်ဆိုတာနာမည်နဲ့လက်အောင်မြင့်မြတ်ပါတယ်ဘာမှမသိပဲမဝေဖန်ကြပါနဲ့ဦးဒါပဲပြောချင်ပါတယ်မနှက်ဖက်ရေးတည်ပါမယ်ဆိုပြီးပြောပြလာခဲ့တာလည်းဖြစ်ပါတယ်ဒါကတော့ယုံလေးကဖခင်ဖြစ်သူကိုပြစ်ထားတယ်ဆိုပြီးဝေဖန်ခံရတဲ့မြင့်မြတ်ဘက်ကပြန်လည်ဖြစ်ရှင်းလာတာလည်းဖြစ်ပါတယ်ဒီလိုစိတ်ဝင်စားစရာကောင်းတဲ့အကြောင်းအရာလေးတွေကိုနေ့စဉ်သိရှိခြင်းနဲ့ဆိုရင်တော့ကျွန်တော်တို့ရဲ့ channel လေးကို subscribe လုပ်ထားနိုင်ပါတယ်အားလုံးပဲမင်္ဂလာရှိတဲ့နေ့ရက်ကလေးကိုပိုင်ဆိုင်နိုင်ကြပါသည်